မင်္ဂလာပါရှင်မေလ23ရက်ညပိုင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်အကြံဖတ်စစ်ကောင်စီတပ်တွေကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရှိရာကိုလက်နက်ကြီးတွေနဲ့လှမ်းပစ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အချို့သေဆုံးထိခိုက်ခဲ့တဲ့မင်းတပ်မျိုးအခြေအနေဆက်သွယ်မေးမြန်းချက်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်အာမခံချက်လျှောက်ထားတဲ့အမှုလာမယ့်မေလ31ရက်နေ့မှာအပြီးသက်မိန့်ချမယ်လို့သိရပါတယ်အဲ့ဒီသတင်းတွေအပါအဝင်နောက်ဆုံးရသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ရဲ့အာမခံလျှောက်ထားမှုကိုမန္တလေးခရိုင်တရားရုံးမှာမေလ31ရက်နေ့အပြီးသက်မိန့်ချမယ်လို့နှီးဆက်သူဒူးထန်ကနေသိရပါတယ်။လာမယ့်မေလ24ရက်နေ့မှာနှစ်ဖက်လျှောက်လဲချက်တင်ပြီးမေလ31ရက်နေ့မှာအပြီးသက်မိန့်ချမယ်လို့သိရပါတယ်။ဝန်ကြီးချုပ်ဟာကင်ဆာရောဂါခံစားနေရတာဖြစ်တဲ့အတွက်အာမခံပေးဖို့ဧပြီလ9ရက်နေ့ကအောင်မြေသာဇံမြို့နယ်တရားရုံးကိုလျှောက်ထားခဲ့ရမှာပယ်ချခဲ့တဲ့အတွက်မန္တလေးခရိုင်တရားရုံးကိုဆက်လက်လျှောက်ထားခဲ့တာပါ။ဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကိုနိုင်ငံတော်အကြီးအကျယ်ပြက်စီမှုပုံမှန်55ခါခွေ၊ရွာဘေးရနေဆိုင်ရာစီမံခန့်ခွဲရေးဥပဒေပုံမှန်25ရုံးနဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနကလက်ထောက်ညွှန်ကြားမှုကတရားလိုပြုလုပ်တရားစွဲဆိုထားတာဖြစ်ပါတယ်။လက်ရှိချိန်မှာတော့ဝန်ကြီးချုပ်ဟာအိုးဘိုထောင်မှာရှိနေတာပါ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ချင်းပြည်နယ်မင်းတပ်မျိုးကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရှိရာကိုကျန်းဖတ်စစ်ကောင်စီတပ်တွေကမကွေးတိုင်းဒေသကြီးကြောက်ထုမြို့ဘက်ကနေ155မမလက်နက်ကြီးတွေနဲ့လှမ်းပစ်ခတ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်2ဦးကြဆုံးပြီး6ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ချင်းပြည်နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ CTF ရဲ့ပြောရေးဆိုခွင့်ရှိသူကမြစီမာကိုပြောပါရယ်စစ်ကောင်စီတပ်တွေဖမ်းဆီးထားတဲ့မင်းတပ်မျိုးကပြည်သူတွေကိုပြန်လွှတ်ပေးဖို့သဘောတူညီချက်ကိုစစ်ကောင်စီတပ်တွေဘက်ကမလိုက်လျောတဲ့အတွက်နှစ်ဖက်အပြစ်ရဲ့သဘောတူညီချက်ပြတ်ပြဲပြီးမေလ12ရက်ည9နာရီလောက်ကစပြီးပြစ်ခတ်မှုတွေပြန်စတင်လာတာလို့သူကပြောပါရယ်။လက်ရှိမှာမင်းတပ်မျိုးကိုစစ်ကောင်စီရဲ့တပ်ကူတွေအလုံးအရင်းနဲ့လာနေပြီးမင်းတပ်မျိုးကိုသိမ်းဖို့လုပ်နေတယ်လို့ယူဆကြောင်းနဲ့စစ်ကောင်စီတပ်တွေမင်းတပ်မျိုးကိုလုံးဝအုပ်ချုပ်ခွင့်မရအောင်တိုက်ခိုက်သွားမယ်လို့လည်း CTF ကအခုလိုပြောပါရယ်။ဟုတ်ကဲ့ဒီပို့ရောက်တဲ့နေရာတွေခရုတ်ကတော့မရောက်ခရုတ်တော့ဆုံးကုန်တဲ့ခရုတ်ကတော့ဆုံးဖိုက်ရှိဖြစ်တော့ဘူး။အာမတိမန်ဒီဘောနော်အမေတေယောကိုခွန်ဆမ်းတော့ဟုတ်ကဲ့နာမည်နဲ့ဒီရဒီနာမည်ဆိုအတိအကျနည်းနဲ့ပြောတော့အဲ့ဒါချိုးမှတ်တာပေါ့နော်အာဒီဒီဖုန်းနဲ့ပတ်သက်ပြီးတော့လေဒီကျိုးလောက်တော့မတရားတဲ့ဆီအနာစီရှိအဆူရတော့မတိချန်ဖြစ်ရှိကောစီဒီကျိုးတော့ဘုန်းတော်ဟိုင်းနဲ့ဖြစ်တယ်ဒီမှာကျိုးလို့ဒီကျိုးရရလုံးလုံးဒီနဲ့အကျဉ်းချုပ်တဲ့ညီမချစ်တော်ကောင်းဆုံးနေတယ်ညီမတို့ကျွန်တော်လည်းမကောင်းဘူးကောင်းဆုံးတယ်ဒါလေးကိုယ့်ရဲ့ခုခံတန်ခွင့်ကိုတုံးပြီးတော့လောက်ချင်တယ်တော့လူကြီးများဆစ်စင်တာမဟုတ်ပြီးနဲ့လက်လက်ကြီးသမားကြီးကအာငါဖိနာမျိုးတို့ပြစ်ခဲ့ခါမျိုးကတော့သူရဲ့ဒီဘုံချောင်းကြီးလောက်ရပြီးတော့ကျွန်တော်တော့အာကြိုးချင်ပါတယ်ကျိုးကတော့ဒီတိုင်းတပါပါတယ်မဟုတ်ကိုယ့်ရဲ့မြန်မာပြည်သားချင်းချင်းကိုယ့်ရဲ့ဒီပါကိုယ့်ရဲ့မြို့ကိုယ့်ရဲ့မြို့ကိုချန်ပီယံလက်ထက်လက်ထက်ကနေကျော်လို့အာဒီဖုန်းတစ်ဖက်တာဒီကိုယ့်ရဲ့ဒီပိုင်းနဲ့ကတိလို့တစ်ဖက်တာဒီကျော်လို့ခံလို့ခုခံပါပြီးရှိရပါမယ်အဲ့ဒါကိုတို့ဘယ်မှကြည့်လို့တော့ပြီးတော့ဖြစ်နေတာမျိုးကတော့လုံးဝလက်ခံချက်တော့မရှိဘူးကျွန်တော်ဒီကိစ္စနဲ့ပတ်သက်လို့လေသူတို့လုံးဝမနောက်ချုပ်စီရဆိုရဲခံယူချက်နဲ့ဆက်ပြီးတော့ဆုံးမိတိုင်းမှာလည်းခင်းပတ်တဲ့သူလေးမချပ်ရှင်ပါတော့နော်။ဟိုရေးဒီအချိန်မှာဆိုတော့ဒီနေ့မှာကျွန်တော်ပြန်ပြီးတော့ခုခံတက်ခဲ့ဖို့ရှိတယ်။အဲ့လိုပဲကျွန်တော်တို့ဖြေရှင်ပါတယ်။ဟုတ်ကဲ့ဟိုညီမတို့သိရတာတော့ဒီ CTF main တက်ကိုဒီစေအောင်စုဘကနေရလက်နေကြီးနဲ့ဖြစ်တာမင်းည9နာရီရဲ့လို့သိရတယ်။မင်းည9နာရီကနေစပြီးတော့ဖြစ်တယ်လို့သိရ။အဲ့ဒါဘယ်လိုမျိုးဖြစ်တာလဲ။အဲဘယ်လိုစဖြစ်တာလဲ။နောက်ပြီးတော့အဲဒီနေ့မှာရောဘယ်လိုမျိုးစဖြစ်တာလဲပေါ့နော်။အလုံးပေါင်း၂ရက်ပဲရှိနေ။တရုတ်ကတော့ဟိုဒီဆုံးကနေတဲ့သူ့ရဲ့နာမည်နဲ့သူ့ရဲ့ဟိုအဲ့ဒါဒီကရီဆုံးဆန်းစစ်ဖြစ်တဲ့ပေါ့နော်။သူတို့ကလည်းသူတို့ဖိတ်ပြရလေသူရဲ့တိုင်းလိုက်ရှိနေကြတယ်ဆိုတော့ကိုယ်လူဒီကနေမြေခုဆုံးဆိုင်စီရစ်ဖြစ်တယ်နော်။အာနိုင်ရပြီအခြေအနေ။အာဒီကတော့ဒီမနေ့ပိုင်းဖြစ်တာကဒီမနေ့ပိုင်းဖြစ်တာကစဉ်းစားပါနော်။မနေ့ကတော့ကျလို့ဒီနေ့စီရစ်နဲ့ရိုးရ
အပေါ်ကနေထားတဲ့အတိုင်းဖြစ်လာတော့ဒါဖြစ်ပြီးတော့လည်းဒါဆိုပြီးတော့ဒီတို့ချွေးပြည့်စုံနေကလေးကိနေတယ်အဲ့ဒါနဲ့ဇေရိုမနီယာဆန်နဲ့စာပြတာဖြစ်ချင်ဆုံးတော့အဲဒီကတော့မနေ့ညဒီပိုင်းမှာဖြစ်တာရတယ်ဟုတ်ကဲ့ဒီနေ့ကဒီနေ့ပြခတာလေဒီနေ့မနေ့မနေ့ပိုင်းပုံလာတော့ဟောဒီတို့ဒီမနေ့ပိုင်းဒီလိုဖြစ်ခဲ့ဒီဆုံးမချင်းမှာတော့ကူးလို့တိုင်ရရတဲ့ဟာကတော့အဲ၃မိနစ်ချာနဲ့၃မိနစ်ဖြစ်တယ်ပေါ့နော်။အာပြာငါဆင်ငါမမနော်။ကျွန်တော်ဒီခါလာတော့၃မိနစ်ဖြစ်တယ်ပေါ့နော်။ကျန်တဲ့ဥစ္စာတော့လေအာဒီချာသာဖြစ်လို့များများနိုင်တယ်ကျွန်တော်ကခံခံထိုင်ပြီးတော့ပြည်လို့တော့များတယ်။အဲ့တော့ကျွန်တော်စက်ထုတ်ကနေဆက်လာပြီးတော့ကျွန်တော်ထုတ်ကနေဆက်လာပြီးတော့ဒီကသူတို့ကလည်းလူအဝေးကနေသူတို့ဖိုင်ထားတဲ့လူဒီရှိကနေသူတို့ရဲ့ညက်ဆက်ပြီးတော့သူတို့ဒီရှိလက်အဖွဲ့ကြီးနေတဲ့နေရာဒီ flight ဆုံဆန်းပြီးတော့သူတို့တရှိသွားပုံရတယ်သူတို့ရဲ့နေတဲ့နေရာကိုသူတို့အကြည့်ချက်ပြီးတော့ဒါမိုံကုံလူကြီးနေတယ်ဒီဆက်နေကြည့်ပြီးခက်နေတယ်မိုံကြီးနေတော့ဆက်ဆက်ပြီးတော့ပြည့်တယ်အာဒါစက်တက်ကိုပြလို့အာတို့ဒီဆုံးချတာအရင်ရကြလာမဟုတ်ဘူးသူတို့လည်းချင်းနဲ့ပြလို့ဖြစ်တာဖြစ်တာနဲ့သူ့ဖက်ကလည်းဖြစ်ဖြစ်တာပေါ့နော်အဲရောက်အာနေရာလောက်ရှိတယ်ဒီပတ်ပြီးဖက်ကလည်းစက်ကပုတ်စီနဲ့အာခံရတဲ့အတုံးစီရနဲ့ကြည့်ရငါစီချပေါ့နော်အာအခုတော့ဆောင်ပိတ်ပုံစံနဲ့တို့ကအာလောက်ထားတဲ့ပုံရှိတယ်ဒီကနေ့ကိုတင်းနေဆိုတဲ့ဘောနဲ့တော့ပွက်ကြည့်ကြလာကြပါဘူး။အာမင်းတို့ဒီခုနကတော့ချင်းချင်းဖုန်းဖက်ကြတော့မင်းတို့ဒီတော့သူ့ဖက်ကတော့မင်းတို့ခံနေပြီ။ဒါနဲ့တော့ချင်းချင်းနဲ့ဆိုတော့လေ။ကားဒီထားခဲ့ပြီးတော့ချင်းချင်းနဲ့လာပြတာ။ဟိုကမတူဘူးခက်နေလို့။အခုလိုဖြစ်သွားတယ်နဲ့ပတ်သက်ပြီးတော့ဟိုဘာမြန်ဟို CDF အင်းနဲ့ဘာမြန်ပြောချင်လဲ။ဘာဘလို့ဆက်လုပ်သွားလို့ရှိတယ်ဒီစစ်ကောင်စီတက်တရားလည်းအလုံးရင်းနဲ့ဝင်လာကြတော့ဗောနော။ဘာမြန်ပြောပြနိုင်မလဲဗောနော။ခုဖြစ်နေအချိန်ကြီးပတ်သက်တယ်။ခုကစားတာပြုတ်လို့ပေါ့။အရင်တော့ကျွန်တော်ပြောရရင်တော့မသိဘူး။ဒါတက်ပွေးဖြစ်တာမျိုးမဟုတ်ဘူးနဲ့ဖြူတူလီကိုအဝေးကနေပေါ့နော်။အာဆန်ချစ်တာမျိုးကတော့သူတို့ရဲ့ဘေးကိုကြောင့်ဒီရဲ့လောက်ရဲ့ပဲလူကျွန်တော်တော့ပြောချင်တယ်။သူတို့ရဲ့လောက်ရဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြနေကူးမျိုးနေအားလုံးမှာစီမံရီဖွင့်ပြီးတော့ကျွန်တော်ဆက်လက်ကြပ်ပြီးတော့ပို့ကတော့ကျွန်တော်ပြင်းထားပါလေကျွန်တော်လုံးဝမအောင်ချုပ်လို့မရအောင်ကျွန်တော်တို့ဒီတက်ပွေရှိတာရပ်သားနဲ့ဒါတို့ရှင်းရလိမ့်မယ်ဒီတော့ညလာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်လုံးဝအောင်ချုပ်လို့မရအောင်ကျွန်တော်ကပြင်းပြင်းထားဖို့ဟာဘယ်ကချာပါ့။အလားတည်းစစ်ကောင်စီကဒီနေ့မေလ23ရက်ကစပြီးချင်းမီနယ်မင်းတပ်မျိုးကိုစစ်အုပ်ချုပ်ရေးမာရှယ်လောအာဏာကျင့်သုံးနိုင်ကြောင်းစစ်ကောင်စီထိန်းချုပ်ထားတဲ့ရုံမြင့်တန်ကြားတွေကနေတဆင့်လဲကြီးညာခဲ့ပါတယ်။မေလ12ရက်နေ့ကလွိုက်ကော်မြို့နနတော်ရက်ကွက်မှာပြုလုပ်တဲ့တပိတ်ကိုစစ်ကောင်စီတပ်တွေလာရောက်အကြမ်းဖက်ပြစ်ခတ်ဖြိုခွင်းပြီးဖမ်းဆီးသွားခဲ့တဲ့ပြည်သူစုစုပေါင်း14ဦးရှိပါတယ်။အဲ့ဒီဖမ်းဆီးသွားတဲ့ပြည်သူ14ဦးတွေကဒီနေ့မေလ23ရက်နေ့ညနေမှာအသက်မပြည့်သေးတဲ့ကလေးပါဝင်မျိုးသမီး5ဦးကပြန်လည်လွတ်မြောက်လာပေမဲ့ကျန်9ဦးကတော့ပြန်လည်လွတ်မြောက်လာခြင်းမရှိသေးဘူးလို့သိရပါတယ်။ဖန်စီခံရတဲ့ပြည်သူတွေပြန်လည်လွတ်မြောက်ရေးအတွက်ပြည်내တွင်တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ရက်ွက်တွင်ရမီရဖတွေကညှိနှိုင်းလှုပ်ဆောင်ပေးခဲ့တယ်လို့လည်းသိရပါတယ်။မြစီမတီဗီရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။